ရေဘေးသိမ်းခဲ့ရတဲ့ကချင်ပြည်နယ်မြစ်ဆောင်တန်ဖဲရွာဟောင်းကဒေသခံပြည်သူတွေဟာတောက်ရီတမ်းမရတဲ့အခက်အခဲနဲ့ရင်ဆိုင်နေရတယ်လို့ရွာခန့်တွေကမျိုးစိမကိုပြောပါရယ်မြစ်ကြီးနားမြို့နယ်အစွန်မေခနဲ့မလိခနှစ်သွဲစတင်ပေါင်းစုံတဲ့မြစ်ဆောင်ရွာဟောင်းဒေသခံတွေကရေကြီးတဲ့ဘေးအန္တရာယ်ကိုရင်ဆိုင်ခံစားပြီးတဲ့နောက်ဒေသတွင်းမှာတောက်ရီတမ်းမရတဲ့ပြဿနာကိုစတင်ရင်ဆိုင်ခံစားနေကြရတာပါဝေးလံပြီးသွားလာရခက်ခဲလွန်းတဲ့မြစ်ဆုံတန်ဖဲရွာဟောင်းဒေသမှာရေကျသွားပြီးဖြစ်ပေမဲ့ရေကြီးမှုနဲ့အတူတင်ကျပ်နေခဲ့တဲ့နှုံးမြင့်တွေကြောင့်တောက်ရီတန်ရရှိဖို့ခက်ခဲနေတာဖြစ်ပါတယ်။ဘာငင်းငင်းလေးအနေကိုဆရာရေကြီးတာကိုသုံးခေါက်ရှိပြီးမရေကြီးတာဘူးလား။ဒါပေမဲ့အခုဒီနှစ်လောက်မြစ်ဆုံကဆူရတာတော့မြစ်ဆုံမြုပ်တယ်။ဌာနကျုံနေမကျုံဘူးပြည်လည်းမပြည်ဘူးငင်းနေနေဘူး။အဲ့မှာဒီနေ့ကျတော့ဒီလိုမျိုးထူးထူးဆန်းဆန်းကြီးဖြစ်နေတာတော့အောက်ဝဆက်ဖြစ်နေတယ်။အဲ့ဒီနေ့ကမြစ်ဆုံကမှပျောက်သွားမျိုးဖြစ်နေရေအကုန်လုံးဘိုင်းသွားတာပေါ့။အဲ့ဒါဘာဖြစ်လို့လဲဆိုရင်ကျမတို့စဉ်းစားကြည့်လိုက်တဲ့အချိန်မှာဒီအာမေခဘေရောမလိခဘေရောအဲ့ဒီရံပြားကြီးတွေနဲ့ရှူတူးလိုက်တော့အကုန်လုံးရေလမ်းကြောင်းတွေလွဲသွားတယ်။နောက်ပြီးတော့တောင်တွေပြူသွားတယ်။နောက်ပြီးချောင်းတွေမြစ်တွေအကုန်လုံးသစ်စည်းသွားတယ်ရေလောင်းချောင်းလွဲသွားတော့ရေချက်တွေပဲများသွားတယ်ရေအိုင်တွေပဲများသွားတယ်ဆိုတော့အခုကဒီနေ့ကကိုယ်မှဆူးရွားသွားတာဆူးရွားသွားတာတော့ဒါကြောင့်မဖြစ်မင်းလို့အဲမှရေဒီအမြင်ပေါ့နော်အဲ့ဒါကတော့ဒါအကြောင်းလေးစီရင်တော့အရင်တော့မဖြစ်တဲ့ဟာအခုဖြစ်နေတယ်အရင်တော့ဆို2004ကနောက်ဆုံးပေါ့နော်2004ကနောက်ဆုံးရေကြီးမှုအဲ့ဒါတော့ဒီလူဆုံးဆိုတာလုံးဝမမြုပ်ဘူးမြေဆောင်ရွာခန့်တို့ကပြောပြခဲ့တာဖြစ်ပါတယ်မြေဆောင်ရွာဟောင်းကမြကြီးနားပူတာကိုလမ်းမကြီးပေါ်မှာတည်ရှိပေမဲ့ဝေးလံပြီးသွားလာရခက်ခဲသလိုနေမြေလုံးချုံရင်အခြေအနေအရအကူအညီပေးနေတဲ့အဖွဲ့တွေလည်းအယောင်နေနေတာပါမြေကြီးတာကြောင့်မြေဆောင်ရွာဟောင်းကဒေသခံတွေရဲ့ဈေးဆိုင်ခန်းတွေအလုံးအပါအဝင်မြေဆောင်ဒေသမှာရှိတဲ့ရွှေမော်တွေမှာအလုံးလုံးနေတဲ့ရွှေပြောင်းလုံသား900ဝန်းကျင်လည်းအခက်အခဲကြုံတွေ့နေရတယ်လို့သိရပါတယ်ရှင်ဘလော့ဂ်မီဒီယာကိုဆက်လက်ရည်တည်ထောင်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizuma TV YouTube Channel မှာ Member ဝင်ခြင်းနဲ့ကူညီနိုင်ကြတဲ့အသိပေး